မွန်တော်လိုင်းရင်လက်နက်ကင်ဖွဲ့ဖြစ်တဲ့မွန်ပြည်သက်ပါတီကသမရဦးသိန်းစိန်အစိုးရအသစ်ကိုအယုံကြည်မရှိဘူးလို့ပြောဆိုလိုက်ပါတယ်ဒီအခုသမရဦးသိန်းစိန်ဦးဆောင်တဲ့အစိုးရအသစ်ပေါ်မှာကျွန်တော်တို့မြင်တာကအရင်ဒီနိုင်ငံတော်အင်းချမ်းသာရရင်းနဲ့ခုပြေးပေါင်းစီဆိုတဲ့စစ်စိုးရကနေစစ်ယူနီဖောင်းကိုချုပ်ပြီးတော့မှအယတ်ဝတ်နဲ့တက်လာတဲ့အယတ်သားအမိခံစစ်စိုးရပဲလို့ကျွန်တော်အဲ့လိုခံနေတယ်အယက်သားအစိုးရလိုကြီးညာထားပေမဲ့စစ်ဘိုလ်လူတွက်တင်နေပဲဖွဲ့စည်းထားတယ်လို့လည်းမွန်ပြည်သက်ကသုံးသပ်ပါတယ်အခုဒီအစိုးရတစ်ထက်မှာပြန်ကြည့်မယ်ဆိုတော့လူဟောင်းတွေပဲပြန်ပါပါတယ်အများစုပေါ့နော်အဲ့ဒီထက်မှာပြန်စီစစ်လိုက်ရင်အယက်သားစစ်စစ်ဆိုလို့၃လူလောက်ပဲပါပါတယ်နောက်ပြီးတော့ဒီအစိုးရကဒီအရင်စစ်စိုးရလူချက်ရေးဆွဲထားတယ်ဒီ2008ဖွဲ့စည်းပုံခြေခံဥပဒေကိုပဲပြန်လည်ပြီးတော့အောက်တဲ့ပုံမှာဖြစ်တယ်နော်နောက်သူတို့ဖွဲ့စည်းထားတဲ့ကနေ့ပါလီမန်တို့လွှတ်တော်တို့ဆိုတာဟာလဲဒါကဟန်ပြပါပဲဘာမှအာဏာမရှိပါဘူးအဲ့တော့သူတို့အရင်ပုံစံအတိုင်းနီးနီးလောက်ကိုပဲသွားမှာဖြစ်တယ်ဒါကြောင့်ဒီစစ်ဆွေရပုံစံနဲ့အနေနဲ့ဆိုရင်ကျွန်တော်လက်ရှိနိုင်ငံမှာဖြစ်ရှိနေတဲ့နိုင်ငံရေးအထူးထူးပြဿနာကိုဖြေရှင်းနိုင်လိမ့်မယ်လို့ကျွန်တော်တို့မယုံကြည်ဘူးပြည်သူ့လွတ်တော်မှာတိုင်းသားအမတ်တွေနေရာရထားပြီးမွန်ပြည်နယ်အစိုးရအဖြစ်တောင်ပေါ်ပေါက်နေချိန်အခုလိုပြောလိုက်တာလည်းဖြစ်တာပါမွန်ပြည်နယ်မှာဒါမွန်ပြည်နယ်အစိုးရဆိုပြီးတော့ဟိုပေါ်လာပြီပေါ့ဗျာဒါပေမဲ့အဲ့ဒီထက်မှာကြည့်မစွန်းတော့ဟိုဒီအစိုးရကလည်းဘိုးအစိုးရရဲ့ချုပ်ကန့်မှုပေါ်မှာပဲသဘောကတော့လှုပ်ရှားနေရတယ်နောက်ပြီးတော့2008ဖွဲ့စည်းပုံရလဲသူတို့အဲ့ဒီအပေါ်မှာပဲလှုပ်ရှားခွင့်ရှိတယ်။နောက်အများစုကလည်းကြက်ဖို့အဖွဲ့ဝင်တွေကပဲဥဆောင်နေရရထားတယ်။အဲ့ဒီအပေါ်မှာဘာမှမထူးခြားဘူးလို့ကျွန်တော်မြင်တယ်။ဒါဟန်ပြပါပဲလို့ကျွန်တော်အဲ့လိုခံယူတယ်။အလားတူမွန်တိုင်းသားလူထုတွေအနေနဲ့လည်းသမရအစိုးရအသစ်ကိုအယုံကြည်မရှိကြဖို့တိုက်တွန်းခဲ့ပါသေးတယ်။ကျွန်တော်တို့ပြည်သူတွေအနေနဲ့နော်အခုလိုဒီအစိုးရအသစ်ဖြစ်ပေါ်လာတဲ့အပေါ်မှာတိတ်အယုံမလွယ်ပါနဲ့စောင့်ကြည့်ပါ။နောက်မိမိလို့လှုပ်ဆောင်နိုင်တဲ့အနေအထားပုံမှာတကယ်စစ်မှန်တဲ့ဒီလူလူ့အစိုးရဖြစ်ပေါ်လာဖို့ရဲ့နောက်ဒီမိုကရေစီဖွင့်ရည်တွေရရှိတာဖို့ရဲ့နောက်တိုင်းသားတွေနဲ့ဖွဲ့စည်းထားတဲ့ကျွန်တော်တို့နိုင်ငံမှာတကယ်တိုင်းသားတွေရဲ့အခွင့်အရေးမပေါ်ဘူးဆိုရင်စစ်မှန်တဲ့ပြည်တော်စုပုံစံသွင်းတာမဆောင်ဘူးဆိုရင်ကျွန်တော်တို့နိုင်ငံဟာဘယ်လိုမှတိုးတက်မှာနိုင်မှာမဟုတ်ဘူးအဲ့ဒါကိုဟိုနားနဲ့လက်ခံပြီးတော့ပေါ့နော်အဲ့ဒီပုံစံမျိုးဖြစ်အောင်ကျွန်တော်တို့အားလုံးဝိုင်းလုပ်သွားကြဖို့လိုမယ်လို့ကျွန်တော်အဲ့ဒီဒီသူတွေကိုကျွန်တော်အဲ့လိုမှာကြားလို့ပါတယ်။ဗိုလ်ချုပ်မူကြီးတန်းရွှေကမလ30ရက်နေ့မှာဗိုလ်ချုပ်ကြီးဟောင်းစံခိုင်ဖွံ့ဖြိုးရေးပါတီခေါင်းဆောင်ဦးသိန်းစိန်ကိုအာဏာလွှဲပေးလိုက်ပါတယ်။အဲ့ဒီနောက်ပိုင်းမှာပဲလက်နက်ကင်တော်လန်နေစဲ KNU ကရင်မျိုးသားစီးယုံနဲ့ NCUB တပ်ပေါင်းစုတို့ကလည်းအစိုးရအသစ်ကိုလက်မခံကြောင်းထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။ကျွန်တော်မောင်တူးပါ